လောက်ရရင်ဒီနီးနေရ ယုံလေးဝင်มาလာထဲတယ် ဟဲ့သမီးယုံလေးတွေ့လားသမီးယုံလေးမသမီးပြောလားHello everyone, welcome back. အားလုံးပဲမင်္ဂလာပါဆိုလေးရှိပါရှင်။ဒီနေ့ပြေးလို့ရမေမျိုး Rose Garden ကိုရောက်နေပါတယ်။ဒီ garden ဖွင့်ထားတော့ကြာပြီပေါ့နော်။ဆီကတော့အခုမှပထမဆုံးရောက်ဘူးတာ။ဝင်သွားမှလည်းနှင်းစီပန်းလေးနဲ့မှုေးနေတာပဲ။ပျော်စရာကြီးနှင်းစီပန်းလေးတွေကိုလေဒီလိုအဝင်သွားမှလည်းမြင်လိုက်တာနဲ့ကိုပျော်စရာကြီးဖြစ်နေတာ။ဒီအိမ်လေးကလည်းချစ်စရာလေးတစ်ပုတ်ရိုက်လှမှာဘာလို့အိနေပြိုင်နေမမမေပေါ့မမမေမမမေမမီးလေးလားမမေအဲ့ပုံလေးကိုစားသူ့ရဲ့ပုံလေးနေတယ်ဒီမှာမမေအဲ့ဒီရတာမျိုးထွက်နေရလားလာမနေဘူးလေဒါလေးစောဆေးတွေကျွေးတာများတော့လေပန်းလေးနဲ့သမီးပြော်လားပန်းလေးကိုင်ကြည့်လိုက်ပါအောင်ပန်းလေးမှာပန်းလေးဒီမှာပန်းလေးဝှချစ်ကလေးပြော်တယ်လာတာကြမယ်ဟဲ့ဒမီတာစုsausage နဲ့တခုတော့တင်းစီနဲ့လောက်ထားတဲ့ချွေလေးကိုတောက်ကြည့်ပါမယ်။အမေရောမွေတတာရဲတဲ့လှရဲတဲ့ပြီးတော့မိန်းကလေးတွေအတွက်ကုံကောင်းနေတဲ့အောင်းနဲ့စီးဖြော်ရလားရှိပါဒါလေးစီကိုအများကြီးပေါင်းရတော့အောက်ချန်နင်းစီကိုတဘာဝဒီနဲ့ပေါင်းထားရတဲ့ပါဆယ်အောင်ယူလို့မရဘူးလေဒီမှာရောက်မှပြီးတော့ကြတော့ဒီလိုမျိုးအချိန်ခါတဲ့နင်းစီပွင့်တဲ့အချိန်မှညာဟိုတောက်လို့ရအမြဲတမ်းမရှိဘူးလေအခုချိန်ရပါတယ်ဒါသာစီလို့ရပါတယ်ရှင်ပြည့်နေလားမသိတမင်းဝင်လေထဲထဲဝင်လိုက်လေကြောက်တယ်
မလီဘာမလုပ်ပါဘူးငုံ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  အိုးလက်တာ သူအပုတ်ခံနေတာလေတယောက် မလေး ချွဲတယ် အားလုံးပေးမအားလုံး ကလေးကြိုက်တယ်ကလေးကြိုက်တယ် ဖတ်တယ်လို့ဒီမှာလား ငါကနာနော်ကုန်ကြရမလားအေးမြာရွယ်ဟေးချစ်စရာလေးချစ်စရာလေးသူကကင်မရာနဲ့ပါချင်ဆုံးမလို့သူလည်းပါချင်တယ် သမီးချစ်တာကိုစားဝအောင်မှာ သားပါဘူး ဟိုမှာရွက်စိမ့်တယ်လို့ဒီကောင်လာနေကြည့် ကိုလည်းနည်းနည်းချခိုင်းဝါကျွေးလိုက်သွန်းကင်မရာကြီးကြောင်းဘူးရတယ် အော်နောက်မှာငါကလာကိုကြည့်နေကွက်တီပဲ တောင်းနေဒီမှာ ဟေး ဒီနောက်ဆုံးလေမထိုးကြီးမတွတ်လာနဲ့လေကင်သားလေလက်က အေးဒီကနေ့ထုံးလာ သွားမရှိဘူးက အော်ပြပြ ပြီးစားပြေးပါရဲ့သူ နောက်တစ်ခုပေးလိုက် သူမျက်နှာရွက်ကောင်ကမျက်နှာကြီးပြေးဟဲ့ ဟုတ်သူကအစိမ့်ပဲမြင်ရတော့မှအစိမ့်ကိုအင်ကြီးကိုမြင်နေလို့အင်ကြီးကိုလမ်းစားနေပြေးပါဆိုဟောကဲ လာကိုလာ ပြေးပါပြေးပါ ကြိုက်တော့မဲ့ပုံနဲ့ကြောက်စရာကြီးကွာ အမရေကဲဒီနေ့ကတော့ဒီလောက်ပါပဲရှင်စိတ်ကျေနပ်မှုရှိခဲ့တဲ့မေမျိုး Rose Garden ကျေးဇူးများတင်ပါတယ် vlog လေးကတော့ဒီလောက်ပါပဲရှင် Thank you so much for watching see you in the next video bye အမရေလေးလည်းအိတ်ချင်နေပါပြီပြန်มาတော့မရှင်